Pakistan ရှိတခုသေးသောအမျိုးသမီးအကျဉ်းဆောင်တွင်နှွေးဦးအထိတ်မဲ့ပွဲတော်ကျင်းပကအကျဉ်းသားများခဏသာပျော်ရွှင်ခွင့်ရဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ Pakistan မှာတခုသေးသောအမျိုးသမီးပြစ်ဒဏ်စီရင်ရေးကိုလိုနီမှာအယ်ရိုနာနဲ့အမျိုးသမီးတဒါဇင်ခန့်ကနေအောင်ရတဲ့ဥယျာဉ်ငယ်ထဲမှာသူတို့ရဲ့အကျဉ်းသားချင်းချင်းအတွက်ကခုံအားပေးနေကြပါတယ်။လူတက်မှုမိုးရစ်ဆေးဝါးရောင်းဝယ်မှုခိုးလူမှုတို့ကြောင့်ကြခန့်နေရတဲ့အချင်းတောင်ထဲမှာအမျိုးသမီးအချင်းသားများကຫນွေဦးရတီရောက်ရှိလာတဲ့အထိမ့်မဲ့နော်ရုစ်ပွဲတော်ကိုကျင်းပနေကြပါတယ်။အတော်ဆုံးအကသမားတွေတဲကတယောက်ဖြစ်တဲ့အယ်ရိုနာကအထောင်ထဲမှာမွေးတဲ့18လရွယ်ကလေးလေးကိုကြွေးမွေးနေပါတယ်။အားလျက်ဆိုပေမဲ့ကျမတို့အတွက်တော့ကြံတဲ့နေ့တွေလိုပါပဲ။ကျမချစ်တဲ့လူတွေနဲ့အတူတူရှိမနေဘူးလို့ AFP ကိုပြောကြားခဲ့ပါတယ်။သူကတော့စတနိုးရွာရှိထောင်တစ်ခုတည်းကအမျိုးသမီးအချင်းသား200တည်းကရုရှားလူမျိုးတယောက်ဖြစ်ပါတယ်။ရှေးအောင်ပါရှန်အားလည်းပွဲတော်ကိုမွတ်စလင်တွေကဆလို့အာရှဘောလကန်တို့အထိကျင်းပကြပြီးထောင်ထဲမှာလည်းဆင်နွှဲခွင့်ပြုထားပါတယ်။အချင်းသားတွေလိုမခံစားရဘဲလွတ်လပ်တဲ့အမျိုးသမီးတွေလိုခံစားရအောင်အားပေးကြတာပါလို့ဆိုပါတယ်။ကာချစ်စတန်မှာကြော်ကြားတဲ့အားကစားဖြစ်တဲ့နဗန်းလုံးပွဲများနဲ့ကာပွဲများကိုထောင်ဆောင်များကဂယုတဆိုင်ကြည့်ရှုထားကြပါတယ်။အားလိုက်ရတိုင်းမှာပွဲတွေစီစဉ်ပေးပြီးတော့သူတို့ထောင်ထဲမှာနေရတယ်ဆိုတာကိုခဏတာမေ့ပြအောင်ကူညီပေးပါတယ်လို့ဗကမာဆေဘာကပြောပြပါတယ်။ကာဂျစ္စတန်နိုင်ငံကဆိုဗီယက်ပြည်ထောင်စုထဲမှာပါခဲ့တဲ့အချိန်လွန်ခဲ့တဲ့နှစ်ပေါင်း60ကျော်လုံးကဒီအဆောက်အုံကြီးကိုဆောက်လုပ်ခဲ့တာဖြစ်ပါတယ်။အချင်းတောင်တွေထဲမှာရေ TV တို့မရရှိဘဲအင်တာနက်ရေချိုးကန်းတွေကအပြင်ဘက်မှာသာရှိကြပါတယ်။အယ်ရိုနာကတော့ထောင်ထဲမှာမွေးတဲ့ကလေးကိုထိမ့်သိမ့်ခွင့်ရလို့ဝမ်းသာနေပါတယ်။အချင်းတောင်ကြီးကျက်ရေးထံမှအကူအညီရရှိတဲ့အတွက်လဲကလေးမေကချီကျူးစကားဆိုထားပါတယ်။ထောင်ထဲကိုကလေးခေါ်လာပြီးဒီထဲမှာပဲကြီးပြက်လာတာကိုစဉ်းစားမိတဲ့အတွက်အစကလက်လျှော့ကျင်ခဲ့ပေမဲ့ကလေးကိုထိမ့်သိမ့်ဖို့ဆွေမျိုးတွေမရှိပါဘူး။အကုန်လုံးအစဉ်ပြေးရင်နောက်နှစ်ပွဲတော်မတိုင်ခင်မှာထောင်ကနေလွတ်လာမှာဖြစ်ပါတယ်။ဒါပေမဲ့ကလေးကအပြင်လောကနဲ့လိုက်ရောညီထွေရှိပါမလားဆိုတာကိုလဲစိုးရိမ်နေရပါတယ်လို့